Toma ali, guarda pra nós, cheio mais de uma saia, viu? Guarda, guarda pra. Lá, guarda pra. Tipo, agora, cheio mais de uma copia, pô, pra cá, pra aí, tu tá com ele, viu? Sabe, a quant, a pai, né, o bebê, não? Kongkulnya papa kan, no? Wan lapa dia, awal itu sabi papa. Awal ni kongkul wewa pi dah lap, wan mah? Bawa mana si mai wan lapa dia, no? Wan lapa. เอาเลยคงทัวร์ไปเท่าว่าพี่จะด้วยละว่ามาคลิลิลูซาบิบาว่าออกพี่ด้วยเนาะเชื่อไหมยี่ตัดเชื่อเราไปมาจอพี่จะด้วยว่าออกมาเปล่าคลิลิลูช่วยเราจ้าเชนเราทำมาป่าวพี่จะด้วยจู่ว่ามาเปล่า Kalilu macam tu, no? Tu apa? Tiga wapit tu, no? Kalilu sabi kalau cuci dalam bawah pihak tiga wapit. One three ba. One three ba. Only do sabi baga. Tom are only kongdo telungaro pawai pai chao biyo 2-3 ba only do nama tutaro tomma baga. Three two baga no. Kalili do sabi baga. Kupi pertama poya bai do nai nai bai do damai di baga. Siu ne suka kupi only baga. Gua si mai wun lai baga no. Four two, no. Five two, matter be no. Four two, baby. Oh my, five two, no. Five two, matter why, baby. Five two, ba. Bayi tu taruh keliru, nama juga si mai kopi awliru nama apa ya? Two five ba? Kau mah, no five two ba? Tu taruh sabi apa ya? Okey, okey. Pukana China cari long five two ba, two five ba ya, two five ba, two five ba, five two ba ya, only five ya mana, okay, good dosing only dah, terus so only five ni cuma kita dah buat si mai le. Saya ni selalu sabi kuijar lah, no? Kau marai two five ba, si mai itu sabi ba. Kau nu boleh dunia walau itu bawa kulah kan, kau nu cium apa susah, no? Sudah keliru cium apa ya? Kau marai no sudah five two ba, five two ba. Two five, ba.
25ပါဗျပြန်တော့ဒီတောင်စပါမရှိတော့မခုံထုတ်ပါလိမ့်မယ်နော်အောင်လေးရဲ့ခုံထုတ်တလုံးပေါက်ဝိုင်ဖြစ်တဲ့35ဖြစ်သွားပြီနော်35ပါ35ပါကဲအစင်ပြမယ်ဆိုတော့အခုကြည့်ရှုနေတဲ့ဝါသနာရှင်တွေကျွန်တော်ခြေစားပတ်ချက်စံကဘာပေးလို့လိုက်ရင်ရှင်းနေတဲ့ကုညီလေးပါမယ်နော်ကိုကိုလေးရင်ပထမပွဲကဘာကြီးတို့နိုင်တာဗျာညီလေးဝီ fight 3ပါခလေးလေးတို့စားပေးပါ fight 3ပါဗျာမီးပါဗျမီးပေါင်းပါတယ်35ပါเนาะဘာကြီးတို့ချိန်မကြီးရဲ့တက်ရှင်းတော့မစင်နိုင်လိုက်ခဲ့ဘူးဗျ35ပါဗျဟုတ်ကဲ့ပါဝါကိုလက်ခံကျေးဇူးပါဗျကိုတန်းနဲ့တော်ဆုံးမှာဘာကြီးနောက်ဖန်ဖြစ်သွားတယ်ကိုတန်းနဲ့ဒါတော့ကျေးဇူးမှာကြုံတယ်လို့ဆော်ရတာပါဗျเนาะပေါင်းပါတယ်ချိန်မကြီးဘရော့ကတလုံးမိပါနော်ဘာကြီးကို4 5ဖြစ်သွားပြီနော်4 5ပါမဟောဒရာကြီးအဲ့လိုမဟုတ်ပါဘူးကြီးနော်4 5ပါဗျအစွမ်းစားလူတိုင်းမှာသူ့ဘက်သူရှိပါတယ်အကိုကြီးနော်လူတစ်ယောက်မှာရှင်သမားတစ်ယောက်မှာသူ့ရဲ့အရေးရှင်းတွေကကိုစီကိုငါရှိကြပါဗျနော်တွားထင်းနဲ့တွဲခတ်လို့အဲ့လိုလူမဟုတ်ပါဘူးနော်3 5ပါနားရရနားရရအော်ပြရမလား3 5ပါစလောက်ရလုံး4 5ပါဗျ5 4ပါဗျနော်ဘာကြီးတို့စားပြစ်ပါဗျဟုတ်ကဲ့ဗျအောင်လေးကတောင်းယူသားပါကူကြီးโอ้ไฟบาก้าวเนี่ยกูพี่อะไรมาก้าวก้าวมาดิ5 4บาเนาะตุตะตัดชินเนี่ยตะแกก้าวล้นเลยบาเนาะคิดเต็มน่ะจ้ะกูอาทิตย์ก็เป็นเนี่ยเป็นฉิเนี่ยบาโอเคကဲကိုတော်စင်အောင်4 5ပါကိုပြေတို့အောင်လေးတို့ချိန်မကြီးတို့စားပြပါလေ4 5ပါပေါင်းပါလေချိန်မကြီး broken တလုံးမိသွားပြီနော် fight off ဖြစ်သွားပြီနော်ချိန်မကြီးတို့အမှတ်တက်လာပြီနော် fight off ပါဗျ fight over ဟုတ်ကဲ့ချီချွဲဝါသနာရှင်နေအဆင်ပြေလားမသိဘူးနော်ကျွန်တော်စူးစမ်းပြီးတော့ဖုန်းတလုံးချိန်ပြီးတော့အကောင်းဆုံးပြန်ဆက်ထားပြန်နော် line နေဖြစ်သေးလားအဆင်ပြေရလားမှောင်နေလားဆက်လောက်ပြောပြပါဦးဗျဟုတ်ကဲ့ပထမပွဲကဘာကြီးတို့နိုင်သွားတယ်ကိုကြီးကိုချစ်ပေါ်လို့ဟုတ်ကဲ့ကိုရထွန်းနိုင်ပြည်ရဟုတ်ကဲ့ပါကိုကြီးတင်းတင်းကြီးကတင်းတင်းထွန်းကြီးကတန့်စင်တော့ဒီတောက်ချင်းဟုတ်ကဲ့ပါဗျာမောင်းနေတယ်ဟာကျက်ဆက်ပြီချိန်မိုက်ခါကျဘုရားပါဗျအောင်လေးရဲ့ခုံထိုးတလုံးကတော့ထပ်မှန်ပြီးတော့ဘာကြီးတို့ဘက်ကိုထပ်မှန်ပေါက်သွားပြန်ဖြစ်တဲ့အတွက်6 5ဖြစ်သွားပြီနော်ချိန်မိုက်တို့ကတော့အမှတ်တက်သွားပြီနော်ဟုတ်ကဲ့ကိုလင်းနေအောင်မပါပါဘူးဗျမင်းမင်းကောင်းပါရဲ့အောင်လေးရဲ့ခုံထိုးထပ်မှန်ပေါက်သွားဖြစ်တဲ့အတွက် 7 5ဖြစ်သွားပြီနော်ဟုတ်တယ်ဗျဘာကြီးရဲ့နောက်ထိုင်လာဆိုမဟုတ်ဘာကြီးရဲ့အရှိဖိုက်လေရသူတို့ဘက်သူတို့ဒါနေရာတွေကသူတို့ကသူတို့ယူထားကြတာပဲเนาะပြေးပါဆရာလေးဟုတ်ကဲ့ကိုအောင်ကိုလင်းရှင်းပါဗျပထမပွဲဘာကြီးတို့နိုင်တာပဲเนาะဒါမဲ့ဒီဘက်ကလူပြောင်းလေးလေးလောက်ထားရှေ့ဦးနေရာမှာရှေ့မိုက်ဝင်လာဗျဖိုက်7ပါဗျเนาะ
ကြည်နေတာပဲဟုတ်ကဲ့ပါဗျာဟိုက်ဆင်းမှာပဲဗျာဆဲဘာဖိုက်ပါတော့ကောင်းပါလေဗျာကိုပြီးအချင်းထောင်းနေရတယ်တကယ်မှန်လာပြီဗျာဆဲဘာဖိုက်ပါငပိုင်မခတ်ဘူးလားဗျာငပိုင်ခြေတော့နာနေတယ်ကိုကြီးနုနုကောင်းပါလေဗျာဟုတ်ကဲ့စိတ်ပြတ်ဖို့လို့တော့မပြောနဲ့အေးဖိုက်ဖြစ်သွားတော့ချိန်မကြီး broken တစ်လုံးပြီးသွားဖြစ်တော့ချိန်မကြီးတော့ရှစ်မှတ်ဘာကြီးခလေးလေးတုတ်တော့ငါးမှတ်ပါဗျာနော်ไอ้ตรงกูมาหมอบยาซ้อนนี่มึงด่าตองกูป่าอีชิงกูมาวะเนาะตองกูมาบะเปียไอ้ตรงกูกูก็တော့เฉยบะเปียด่าอตางากว่าบะเปียกูเนาะตรอดเตชะแล้วด่าတော့เยจีกูมาတော့จ่มตุลุอสินปีตุลุเล่มูลงเล่ลงเล่ลุถ่าบะเนาะสนิทตะจายတော့หมอบเปียกูกูซ้อนนี่มึงเอ5บะเปียเนาะอ๋องเล่โซ่ซ้าไปบะเปียไฟ8บาเปียกูชิปปองนี่เจ๊ซุบันนี่อล่นไปลุไอ้นี่จี้อ่ะสินดีเฮ้โอเคบาเปียเดนจาอ่แม่ย่างเปียวกูตีหะกูยัดเสร็จเด้กูหาမျိုးซอยปราอปวยบายรุ่นนายน่ะกูมีวาเปียมีก้าวมาเด้ไอ้5บาเนาะเฉยมาอีโลตะเกก้าวมาเด้เปียอคูปวยก็มาจี้ก้าวตุลุเว้ยเฮ้โอเคกูซื้อมาอีဘာကြီးကဘယ်မျိုးကလဲတရားမွေအောက်တွင်းရပါဗျညီကွင်းကြိုက်တယ်မလေးချမ်းမှာညီကွင်းချားတယ်ဟုတ်ကဲ့ဗျရှမ်းရှမ်းချိတ်မြက်ကြီး5 8ပါဗျနော် 8 5ပါဗျနော်ကောင်းပါတယ်ရှိမကြီး8 5ပါA5 ပါဗျာထိုင်းရပြန်လာဆရာလေးဝမ်းဝမ်းခတ်မယ်ဟုတ်ကဲ့လာခဲ့ပါဗျာဦးလေးထိုင်းကနေအပင်းနေဟုတ်ကဲ့ပါဗျာ5 8ပါထိုင်းမှလည်းပွဲကောင်းနေဘာကြီးဘာကြီးမပြန်နိုင်ပါဘူးဗျာဒီကောင်သူ့မိမလည်းရှိရောလေနော်အခလေးလည်းရတာတော့မပြန်တော့သေးပါဘူးဒိန်ချက်မှတ်ရင်ဖုံးဆက်ပါဆရာလေးရေးချစ်လို့ဟုတ်ဟုတ်ကဲ့မော်စရာကြီး A5 ပါဗျာနော်ကိုပြေတို့စပစ်ပါလေးချအပင်းနေရတော့ဟုတ်ကဲ့ပါကိုကြီးကျေးဇူးပါဗျာနော်ကောင်းပါလေအောင်လေးရဲ့ခုံထိုးကတော့ထပ်မံပေါက်သွားဖြစ်တဲ့အတွက်95ဖြစ်သွားပြီဗျာနော်အောင်လေးတို့ကတော့အမှတ်ထပ်မံတက်သွားဖြစ်တဲ့အတွက်95ပါအဲ့လေးဆွဲလိုက်အလွန်မင်းသားလေးဟုတ်ကဲ့ပါကိုကြီးကျေးဇူးပါဗျာ95ပါနော်အောင်လေးတို့ပုံမှန်ဒီဘက်ကခလေးလေးတူတာဘာကြီးတို့ကတော့ငားမှတ်ပါဗျာနော်ပွဲကတော့ဘာကြီးဆက်ဖြစ်မှလဲတော့မပြောတတ်သေးဘူးဗျာနော်95ပါဒီတစ်ခါတော့ line လေးမကျသေးဘူးဗျာနော် line လည်းမထစ်သေးဘူးဗျာတကယ်အဆင်ပြေနေတယ်ဗျာနော်ဒီဖုံးလေးက95ပါ95ပါကောင်းပါလေ59ပါဗျာနော်တူတာတို့စားဖြစ်ပါဒီတော့မှတော့ရတယ်ဒိန်ချမတ်အော်တာတဘောကြလို့ဆရာလေးအပီးလာကိုတရားပြူရက်ဆက်ပြီး95ပါပဲနော်တူတာမမိသေးဘူးပြရှိမယူတော့ပထမပွဲပြည်နယ်လည်းကြကိုဟာမျိုးစော်ကြီးပထမပွဲကဘာကြီးလို့တူတာတို့နိုင်နာကိုနိုင်နာတို့အိုဘက်ကလူအပြောင်းလဲတယောက်တောင်းနေ၈ဦးနေရာမှာရှိမယူဝင်လာပဲနော်အပုံစံမျိုးခတ်တာဟုတ်တယ်ကိုရလိုက်ခုံလို့ကြီးနဲ့မလို့ဆရာလေးဟုတ်ကဲ့ကြော်တန့်တင်95ပါဗျ95ပါပွဲကကြီးကောင်းနေတယ်ဟုတ်ကဲ့ဗျာကိုကိုကြော်စင်ထက်ယူ95ပါ5 9ပါဗျဖိုက်9ပါဗျနော်အိနီနာချင်းနေပဲကွာမင်းတို့ဥယျာဉ်တော်နဲ့အုတ်တွင်းနေတိတ်မမကွာဟုတ်လား
ချိန်မကြီးဖောင်ချိန်မကြီးဖောင်ဝါဖြစ်တဲ့အတွက်စစ်နိုင်ဖြစ်သွားရင်တော့ဘာကြီးတို့တူတာတို့အမတ်လိုက်လာပြစစ်နိုင်မှာနိုင်စစ်ပါဗျာနော်ချိန်မကြီးတို့စပစ်ပါနော်ကောင်းပါလေချိန်မကြီးဦးနိခွေအောင်တောင်ကကိုပြည့်ရဲ့ချိန်မကြီးအောင်လေးပဲနော်အောင်လေးရဲ့ခုံတို့တလုံးကတော့ထပ်မံပါဝါဖြစ်တဲ့အတွက်လက်စစ်ဖြစ်သွားပြီနော်လူပဲရှင်းရယူခုံတို့ကပြည့်ရဲ့ဘာကြီးတူတက်ကလေးရောဟုတ်တယ်ဗျ A1E သူတို့လဲတာနိုင်နာဖြစ်တဲ့အတွက်သူတို့လည်းတပြန်ပြီးတော့ဆော့ပေးတာပါနော်အပုံစံမျိုးဒါတည်းရှင်သမားလေးရဲ့ဒလေးချစ်စရာပါနော်သူတို့နိုင်နာဖြစ်တဲ့အတွက်ဒီကြေးတိုင်းမဲ့သူတို့ပြန်ပြီးတော့ဟိုဘက်လဲလဲခွင့်ပေးတယ်စားပစ်တွေလည်းဖွင့်ပေးလိုက်တယ်အပုံစံမျိုးနော်စစ်လက်ပါဗကောင်းပါလေဖွားတွေရတော့လေးပမာဝဲတွေပဲเนาะလက်စစ်ပါဗျလက်စစ်ပါကိုပြေတို့စားပစ်ပါဗျကိုတိရပြေရွှေကျင်ပါလက်စစ်ပါ11စစ်ဖြစ်သွားရင်เนาะအောင်လေးရဲ့ခုံတို့တစ်လုံးထပ်မံပါဝါဖြစ်တဲ့အတွက်11စစ်ပါဗျဟုတ်တယ်ဗျ22ဘေးကျဲတွေပါတာပေါ့ကိုပြေကြီးเนาะပွဲမစခင်ဒီဘက်က18တွေပြီးတာဗျရန်ကုန်ကစစ်11ပါဟာလေစစ်11ပါ11စစ်ပါကိုရှိဝေမလာပါဘူးပြကြည့်ရတာမူလာပြီကိုဥထက်ရေးအိတ်လိုက်အောင်ခဏအဲ့ဆိုမူရေးအော်လေးရဲ့ခုံတို့ကတော့တေးသေးလေးကဝေးဝါဖြစ်တဲ့အတွက်စစ်11ပါဘာကြီးရဲ့ခုံတို့တွေပါကောင်းပါတယ်ဘာကြီးရဲ့ခုံတို့11စစ်ပါတော့ဘာကြီးရဲ့လဲဇုံခုံတို့တွေဗျဇုံခုံတို့တွေနဲ့ထိုးနေဗျ11စစ်ပါစစ်11ပါဗျာနော်လိုင်းရလဲကြားရလဲဗျာဘယ်လိုဖြစ်လို့မသိ11စစ်ပါဒီမို့ကအပကြည်သမနာဆွနေရတာဟုတ်ကဲ့ပါကိုတိရခွေးကြီးအောင်လေးတို့စားပြပါနော်11စစ်ပါတွဲစစ်ဖြစ်သွားရင်တော့အောင်လေးတို့အမတ်ထပ်မှတက်သွားပြီနော်တွဲစစ်ပါအောင်လေးရဲ့ခုံတို့တွေကတော့တကယ်အလုတ်လုတ်တယ်ဗျာနော်တွဲစစ်ပါဗျာနော်အဲအခုဆိုရင်တော့တူတာတော့အလဲဝင်လိုက်ပြီးတော့ဘာကြီးကိုဖိုက်ခိုင်းတော့ပဲပုံစံမှာတွေ့ရနော်တွဲစစ်ပါစစ်တွဲပါစစ်တွဲပါဗျာဟုတ်တယ်အောင်လေးခရိုလန်ချွတ်တယ်ဟုတ်တယ်ဖြိုးကြီးဝမ်းဝမ်းခတ်မယ်လာခဲ့ပါဗျဘာကြီးစိတ်မရှိတော့ဘူးပဲကြော်တန့်စင်ရယ်ဟုတ်ကဲ့ဗျ11စစ်ပါဗျနော်ဘာကြီးကမနေ့ကရေးရရှိမာတဲ့ကသူကဒေါသလေးထွက်နေတာအဲ့ဒါမကြည့်သေးတာပါအာရှိဖုန်းကဖုန်းနဲ့မကြည့်ဘူးစစ်လေပရမတော်ပါများဒီတော့များတယ်ဒီတော့များဘာကြီးကပွဲပြီးကနေမှများတယ်ဟာကိုပြေးပြန်ငါဝင်ခပေးဦးမယ်တွဲစစ်ပါနော်အောင်လေးတို့12မှတ်ဒီဘက်ကဘာကြီးတူတက်ကလေးလေး6မှတ်ပါကောင်းပါလေအောင်လေးရဲ့ခုံတို့ကထပ်မံပါဝါဖြစ်တဲ့အတွက်ဟုတ်စစ်ဖြစ်သွားပြီနော်အောင်လေးရဲ့ခုံတို့တွေကတကယ်ကြောက်စရာကောင်းတယ်ဗျာနော်ဒီစာပေတွေလည်းအမတ်ကြီးနေတွေ့ရနော်ဟုတ်စစ်ပါ
င်းစစ်ဖြစ်သွားရင်နော်ချိန်မကြီးတို့ဒိန်ချာမတ်ကိုရပါရင်နော်ကောင်းပါတယ်လေနော်ချိန်မကြီးတို့ point စစ်ပါနော်ပွဲမစခင်မှာတော့ဒီဘက်ကဘာကြီးတို့ဘက်ကပဲများစွာသောလူတွေကတော့ရှိနေရပါနော်18တိအောင်ပေးနေတဲ့ဒီတွင်ရလူတွေရောတိုင်းဘောကလူတွေရောဒီဘာပြန်ပြီစစ်ပွိုင်ပါအာစစ်ပွိုင်ပါပွိုင်စစ်ပါဗျာနော်အောင်လေးတို့စားပြပါဘာယောကပွိုင်စစ်ပါဗျာနော်ဘာကြီးတို့စားပြပါဗျာနော်ဘာကြီးကလည်းခုံတော့မခုံတော့ဘူးဗျာနော်တချောင်းတော့လေးနဲ့point 10ပါ10 point ပါချိန်မကြီးရဲ့တက်ရှင်းနေရတယ်တကယ်ကောင်းလို့လည်းဗျာနော် point 10ပါ video 1 point 10ပါဗျာ10 point ပါမင်းအဲ့မှာဘူးပွိုင်းစစ်ပါကိုပြေတို့စားပြပါကဲခြေသပတ်ကြောင့်ကျွန်တော်ပြေလို့လေလိုက်ရင်ခြေနဲ့ကူညီပေးပါမယ်နော်အားလုံးပဲစစ်ပွိုင်းပါကလေးလေးတို့စားပြပါ point 10ပါဒါတော့ဒီဘက်ကဘာကြီးတို့ကလေးလေးတူတာတို့ရဲ့ချက်เสียဒလေးပဲဗျာဘာလို့လဲဆိုတော့သူတို့ကပထမပွဲလဲနိုင်တာတော့သူအပြောင်းလဲနဲ့ခုံထိုးလဲဖွင့်ပြီးတော့ဒီခြေတန်းပြန်ခတ်ပြရမယ်နော်ဒါတွေကတော့သူတို့ရဲ့အာကစားစိတ်တက်တီတပါရဲ့နော်သူတို့ထပ်မှမခတ်လဲရလीနော်ဒါသူကဧည့်တဲ့ဖြစ်တဲ့အတွက်အော်တူတာချုပ်ပိတ်ထားရတဲ့ကျွန်တော်ထိုးလို့ရတယ်နော်ဘုံစစ်ပွိုင်ပါအိပ်ပြောင်းလာတဲ့လူတွေတဲ့ကျင်နေတော့တက်ဟောကလေးလေးကချိန်မကြီးကိုမိရဆိုပြီးတက်တာဗျမမိပါဘူးပွိုင်စစ်ပါပွိုင်စစ်ပါဗျကောင်းပါလေ။ဒီဆုံးပါတော့15မှ6မှနေတော့အောင်လေးကိုပြည့်ချိန်မကြီးတို့ကတော့ဘာကြီးတို့တင်းပွဲမှာတော့ပြန်လဲအနိုင်ရရှိပါတော့နော်။ကဲလိုင်းဘွားကြီးကြီးရတော့ဝါသနာရှင်လေ။ခြေ။ဟုတ်တယ်ကွန်ကြီးကြီး။ကိုပြေးအိမ်မှာပဲစံပြန်ရောင်းနေပါတဲ့